ဘာတဝမ်းမှာအသက်များကိုကယ်ဆယ်နိုင်ရန်မက္ဆီကိုခွေးများအားလေ့ကျင့်သင်ကြားပေးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ဇူလိုင်ကအဆောက်အုံနောက်ဖက်မှာလူတွေ့ရင်ဟောက်တက်ပြီးမာယာကတော့ရှိုးမြောင်တစ်ခုမှပြင်းညင့်စွာဆင်းသက်လာပါတယ်။သူတို့နှစ်ကောင်စလုံးဟာကပ်ပီးအပီကယ်ဆယ်မှုပုံစံစင်တူလှူရှားမှုမှာပါဝင်ကြပြီးတူရကီငလင်လိုမျိုးဘေးဒဏ်တွေကနေအသက်များကိုကယ်ဆယ်နိုင်ခဲ့တဲ့မက္ဆီကိုမှခွေးဖွဲ့ဖြစ်ပါတယ်။နောက်ထပ်လေ့ကျင့်မှုမှာတော့အသက်9နှစ်အရွယ်လီဘရီဒေါ်ထရီဘာမျိုးစားဖြစ်တဲ့ဇူလိုင်ဟာပတ်တိပတ်ထားတဲ့လက်ဖြင့်လူနာတင်ရင်မှာခေါ်ဆောင်ခွင့်ပြုခဲ့ပါတယ်။လေ့ကျင့်မှုထဲမှာဇူလိုင်ကညပတ်ကြီးချုံမုတ်တဲ့သို့လေဆွဲနှစ်ခုဖြင့်ပြေးဝင်သွားပြီးခဏကြာမှဒဏ်ရာရနေတဲ့ဆေးကူဖွဲ့သားတဦးကိုတွေ့ရှိကာဟောင်နေခဲ့ပါတယ်။မာယာကတော့ကြောက်ဆောင်တွေ၊ရခင်းမြင့်တွေတလျှောက်သွားရောက်ကာရှုံမြောင်တကူတို့ရောက်မှရက်တက်ပြီးထရိနာများကသူ့ကိုကိရိယာများတက်ဆင်ပေးပါတယ်။ကဘာပေါ်ရှိမြည်သည့်နေရာမှာမဆိုအကူအညီပေးနိုင်ရန်အမေရိကန်ဖွဲ့စည်းမှအတိမတ်ပြုခွေးဆက်ကောင်ပါဝင်18ကောင်ကိုလေ့ကျင့်ထင်းထင်းရန်မက္ဆီကိုနိုင်ငံလေပိုင်းပူပလာပြည်နယ်မှာစစ်ချင်းဒီဖွဲ့မှလေ့ကျင့်ရေးပြုလုပ်ခဲ့တာဖြစ်ပါတယ်။တဘာဝဘေးအန္တရာယ်တွေ့ကြုံပြေဝနေတဲ့ဇူလိုင်ကဖေဖော်ဝါရီလ6ရက်နေ့တူရကီတောင်ပိုင်းငလင်လောက်ကပ်ပြီးနောက်အပြက်စည်းများကြားကနေအလောင်း6ခုရှာတွေ့ခဲ့ပါတယ်။ဒါဟာဇူလိုင်အတွက်ပထမဆုံးနိုင်ငံတကာကတောင်းဆိုတဲ့အကူအညီကိုစောင့်ရွက်ပေးခဲ့တာဖြစ်ပါတယ်။တည်ဆုံးသွားတဲ့မိစေများကိုလက်ခံရယူရန်ဆောက်ဆိုင်နေသူတွေအတွက်ဒုက္ခတတပေးစီရလို့ဇူလိုင်နဲ့အတူတကွလောက်ကင်နေတဲ့ကယ်ဆယ်ရေးဝန်ထမ်း NS လိုဘက်ကပြောကြားခဲ့ပါတယ်။သူနဲ့ဇူလိုင်တို့ခွဲခွာလို့မရကြောင်းကိုလည်းပြောကြားခဲ့ပါတယ်။တူရကီကိုတွားရောက်ခဲ့တဲ့မက္ဆီကိုခွေးတွေထဲမှာဇူလိုင်အပြင်ပရိုတီယိုလို့ခေါ်တဲ့ဂျာမန်တိုးထင်းခွေးတို့လည်းပါဝင်ပါတယ်။ငလင်လောက်ခတ်မှုကြောင့်ပျက်စီးသွားတဲ့တူရကီမျိုးအတ္တီယာမန်ကိုရောက်တာနဲ့တည်ဆုံးသူတွေနဲ့အသက်ရှင်တဲ့လူတွေကိုကယ်ထုတ်နိုင်ခဲ့တယ်လို့အသက်36နှစ်အရွယ်ပလိဆက်ဆေးကုဆရာဝန်အဘာတိုပီနာကပြောကြားခဲ့ပါတယ်။ဒီလေ့ကျင့်ခန်းမျိုးစားရဲ့အရေးကြီးတဲ့အချက်ကနေ့စဉ်ပြင်ဆင်နေတဲ့ဝန်ထမ်းအားလုံးကကယ်ဆယ်ရေးကိစ္စနဲ့ပတ်သက်ပြီးထူးညီစွာပြောဆိုနိုင်ဖို့ပဲဖြစ်တယ်လို့ပြောပြခဲ့ပါတယ်။ကယ်ဆယ်ရေးတစ်ဖွဲ့လုံးကခွေးတွေကိုဘယ်လိုကင်တွယ်ရမလဲဆိုတာတည်ထားရမှာဖြစ်ကြောင်းဒါမှသာဒဏ်ရာရတဲ့အခါမျိုးဒါမှမဟုတ်အခြားသူတွေမှတည်ပို့တဲ့အခါမျိုးတွေမှာကွဲပြားစွာကင်တွယ်နိုင်မှာဖြစ်ကြောင်းလိုပက်စ်ကထောက်ပြလိုက်ပါတယ်။2010ဟေတီငလျင်2019အီကွေဒေါ်တို့မှာလူအများပြကယ်ဆယ်နိုင်ခဲ့တဲ့မက္ဆီကိုကယ်ဆယ်ရေးခွေးဖရီတာဟာအနာယူပြီးမှတည်ဆုံသွားခဲ့ပြီးမက္ဆီကိုလက်နက်ကင်တပ်တွေကပရိုတီယိုနဲ့ဖရီတာတို့ကိုဂုံပြုတ်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။